ဖះကြောင့်ဆိုတာခရိယံဘာသာဝင်တွေအတွက်တော့ဖះသခင်ရဲ့အိမ်တော်လို့ယုံကြည်လက်ခံထားကြပြီးသူတို့အသက်နဲ့အမျှတန်ဖိုးရှိလာပါတယ်။ဒါပေမဲ့2021ခုနှစ်စက်တက်ကအာဏာသိမ်းပြီးနောက်မှာတော့ချင်းပြည်နယ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ခရိယံဖះကြောင့်နဲ့ဘာသာရေးအဆောက်အအုံများစွာပျက်စီးခဲ့ရတာပါ။ချင်းလူ့အခွင့်အရေးအဖွဲ့စီရေးရှာအုပ်ရဲ့ထုတ်ပြန်ချက်အရခရိယံဘာသာ90%သူ85ရာခိုင်နှုန်းကျော်ရှိတဲ့ချင်းပြည်နယ်မှာနှစ်နှစ်ကျော်အတွင်းဘာသာရေးအဆောက်အအုံ95%လုံးထိခိုက်ပျက်စီးခဲ့တယ်လို့ထုတ်ပြန်ခဲ့ပါတယ်။အခုနှစ်ဩဂတ်လတုန်းကလည်းချင်းပြည်နယ်တောင်ပိုင်းကံပက်လက်မြို့နယ်မဆာတီကျေးရွာကဖះအကြောင်းကိုစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်ခဲ့ရာကြောင့်အခုလိုမွေးရသည်မှာဒေသခံတွေဟာပျက်စီးသွားတဲ့ဖះအကြောင်းမှာပဲခက်ခက်ခဲခဲဆက်လက်ဝတ်ပြုနေကြတယ်လို့ကံပက်လက်မြို့နယ်ဒေသခံမြို့သားတဦးကတန်လွန်ခတ်ကိုပြောပါတယ်။ပျက်သွားတဲ့ဖះအကြောင်းကတော့အပေါ်ထက်ကိုအပေါ်ထက်ကပျက်စီးသွားတာဖြစ်တဲ့အတွက်အမိုးတွေပြတ်တာဖြစ်တဲ့အတွက်အဲ့ဒီအမိုးတွေမှာမိုးကနေအုပ်ပြီးတော့အောက်မှာအရှင်ပြည်တို့ပဲဖះစခိုးကြတယ်ဒါပေမဲ့မိုးရွာလို့ရှိရင်တော့ဖျားစခိုးရတာလုံးဝအဆင်မပြေဘူးဗျ။အခုဒီပဲအတန်းတော်မှာရှိတဲ့ယုံကြည်သူယုံကြည်သားအတီးတီးကတော့အဲ့ဒီဖျားကြောင်ရောက်လို့ရှိရင်တော့သူတို့ခုထိဝက်နေနေကြတော့မယ်။ခရိယံဘာသာဝင်တွေဟာတနင်္ဂနွေနေ့ဆိုတာကိုဖျားသခင်နဲ့ဆက်သွယ်မိတ်ဖွဲ့တဲ့ရက်လို့ယုံကြည်ထားကြပြီးဖျားကြောင်သွားတာဝတ်ပြုလျက်ရှိကြပေမဲ့စစ်တပ်ကအာဏာသိမ်းပြီးနောက်မှာတော့ချင်းပြည်နယ်ကဖျားကြောင်တွေမှာကျန်းစာရွတ်ဖတ်တဲ့ဓမ္မသချင်းတီဆိုတဲ့နဲ့ဖျားကြောင်ရဲ့ခေါင်းလောင်းထိုးတဲ့တွေဟာယနေ့ချိန်ထိတိတ်ဆိတ်လျက်ရှိနေစေပါဖះအကြောင်းနဲ့ဖြစ်စည်းခံရတဲ့မြို့ကျေးရွာကဒေသခံတွေဟာတနင်္ဂနွေနေ့ဆိုရင်တိုက်ပွဲချင်းတွေငြိမ်သက်တဲ့ချင်းပြည်နယ်ကတချို့ဒေသတွေမှာတွားရောက်ဝတ်ပြုပေမဲ့တွားလာရခက်ခဲပြီးနေဝဲတဲ့ဒေသခံတွေဟာဖះအကြောင်းနေမှာဝတ်ပြုနိုင်ခြင်းမရှိဘဲနေအိမ်တွေမှာပဲဆူတောင်းဝတ်ပြုနေရတယ်လို့ချင်းပြည်နယ်ကဓမ္မဆရာတဦးကပြောပါတယ်။အခုလိုဖះအကြောင်းနေမှာဝတ်ပြုဖို့ဆုံးရှုံးရတာဟာခရိယံဘာသာဝင်တွေအတွက်တော့ကြီးမားတဲ့ဆုံးရှုံးမှုတစ်ခုဖြစ်တယ်လို့သူကတလွန်ခတ်ကိုပြောပါတယ်။အိမ်မှာဝတ်ပြုတာဒီကျွန်တော်တို့ဟိုလူတိုင်းခရိယံတိုင်းပေါ့နော်ကိုယ်အိမ်မှာကိုယ်ဆူတောင်းနေဝတ်ပြုတဲ့အရာတတရှိတယ်ဒါတော့ကိုယ့်ဟာနဲ့ကိုယ်ခွန်အားယူတာဖြစ်တယ်။ဘုရားကျောင်းကိုသွားတဲ့အရာမှာကျတော့ချက်ကံမှုပေးဆမှုဆွလွမှုနဲ့ဘုရားအတွက်အသက်ရှင်ခြင်းပေါ့နော်ဘုရားအတွက်ပေးဆခြင်းအများကြီးပါသွားတယ်။ဘုရားကျောင်းကိုသွားတဲ့အခါမှာဘုရားဝန်တိုင်းမွေးလို့ပို့လှုပ်ဆောင်ရမယ့်အရာတွေအသက်တာပိုင်းမှာအိမ်မှာဆူတောင်းပြီးမှကိုယ့်ရဲ့စိတ်ကိုပြင်ဆင်နိုင်တဲ့ဘုရားကျောင်းမှာသွားပြီးမှဟိုကိုယ့်ရဲ့စိတ်နှလုံးသားကိုလေဒေသနာတရားဓမ္မအခံယူပြီးမှဆင်ခြင်နိုင်တဲ့တော့အများကြီးတော့ကွာပါတယ်ဘုရားကျောင်းကိုမသွားနိုင်တာအဲ့ဒါမျိုးကတော့ခရိယန်တယောက်တက်တက်တော့တော့ဟိုသားသမီးနဲ့မိဘနဲ့ဆက်သွယ်ရေးကိုဖြတ်တော့ခံရတယ်လို့မျိုးပေါ့နော်ဒီလိုမျိုးထိခိုက်တယ်လို့မျိုးခံစားရတာချင်းမီနယ်မှာဆက်ကောင်စီကဖျက်ဆီးလိုက်တဲ့ဘာသာရေးအဆောက်အအုံတွေထဲမှာဟာခါမြို့နယ်က16ခုပါဝင်ပြီးချင်းမီနယ်မြောက်ပိုင်းထန်းတလန်မြို့နယ်က35ခုပါဝင်တယ်လို့ချင်းလူခွင့်ရေးဖွဲ့စီအချအုပ်ရဲ့ထုတ်ပြန်ချက်အရသိရပါဗျ။အဲ့ဒါအပြင်2021ခုနှစ်စက်တင်ဘာ18ရက်နေ့ကလည်းထန်းတလန်မြို့မှာစက်ကောင်စီတပ်ရဲ့မီးရှို့မှုကြောင့်မီးလောင်ပျက်စီးသွားတဲ့ဖះအကြောင်းကိုမီးငိမ့်မှုသွားတဲ့ခရီးရန်သင်းအုပ်တူကိုစက်ကောင်စီကပြစ်ခတ်ခဲ့တာကြောင့်သိဆုံးခဲ့ရပါဗျ။အခုလိုဖြစ်စဉ်တွေကြုံတွေ့ခဲ့ရပေမဲ့ထန်းတလန်ဒေသခံတွေဟာ Federal Democracy အတွက်ဆက်ကြတိုက်ပွဲဝင်မှာဖြစ်တယ်လို့ထန်းတလန်ဒေသခံမျိုးသားဆက်လိုက်ပံပံကတလွန်ခတ်ကိုပြောပါဗျ။ဖြစ်ရှိရှုံရှုံမှုမှာဆိုရင်တော့ထန်တလန်မြို့တစ်မြို့လုံးဒီပါကိုမြရှုခံရပြီးဖြစ်ရှိဥစ္စာစီစဉ်ကျွန်တော်တို့ရဲ့အနာဂတ်မြို့ဆက်တအပါဝင်ကျွန်တော်တို့ရဲ့ပါစတာကူတော်မှရှုံရှုံပြီးတော်လိုင်းဟိမာကိုလုံးပါဝင်ခဲ့ပြီးအကုန်လုံးကရှုံရှုံခဲ့ပြီးဆိုတော့လေအခုကျွန်တော်တို့ဘာကိုမျှော်လင့်ချက်ရှိတယ်လဲဆိုရင်တော့ကျွန်တော်တို့မှာဘီဒူအာနာကိုဘီဒူပြန်ရဖို့နဲ့ကျွန်တော်တို့ရဲ့လူချင်းတဲ့ Federal Democracy ကိုမရရသည့်အထိတိုက်ပွဲဝင်တွန်းမှာဖြစ်ပါတယ်လို့ပြောချင်ပါတယ်ချင်းကြီးရအဖွဲ့ချုပ်ရဲ့အခုနှစ်မလအတွင်းကထုတ်ပြန်ချက်အရချင်းပြည်နယ်မှာဒေသခံကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ဒေသခံပြည်သူတွေပါဝင်လူဦးရေ၄၀၀ခန့်သေဆုံးခဲ့ပြီးဒေသခံပြည်သူတို့ရဲ့လူနေအိမ်၄,၃၀၀ကျော်မီးရှို့ခံခဲ့ရပါတယ်။ဖလန်းဒေသခံတို့ကတော့ဖျက်ဆီးခံရတဲ့ဖះအကြောင်းပြန်လည်တည်ဆောက်နိုင်ဖို့နဲ့မီးရှို့ခံရတဲ့နေအိမ်တွေအများဆုံးပြန်လည်တည်ဆောက်နိုင်ဖို့မျှော်လင့်လျက်ရှိရလို့တယ်လွန်ခတ်ကပြောပါတယ်။အဲ့ဒါတက်ရှိတဲ့ဖះအကြောင်းတွေလည်းအကုန်လုံးဆောက်ရှင်တယ်။ဖះအကြောင်းတွေလည်းအရှင်ပြန်ဆောက်လုပ်ဖို့အတိတ်တို့တင်တဲ့နဲ့ဖះအကြောင်းတွေမှာဖျားချစ်ကိုဖူပဲကျွန်တော်တို့ကအမြင်ဆုံးလုပ်ရှင်ပါတယ်ပြီးတော့ဒီဂျက်ဖိုက်တာနဲ့ဆရာတဲ့ဖျက်ချစ်သွားတဲ့အိမ်လေးအမြင်ဆုံးဆောက်ဖို့ကျွန်တော်တို့ကစကိုရင်ထားတာပါဒါနဲ့ခုချီတော့မလွယ်ဘူးဖြစ်နေတယ်ကျွန်တော်တို့ချင်းတောင်းတယ်ဆိုလို့လေအရင်တော့မိရှိချားတဲ့ဟာတွေကိုလည်းတားမှလုံးလုံးလည်းမရဘူးအဲမိရှိချားတဲ့နေမီဟာအင်ကစီအင်ကစီဘူကာဒီနဲ့ဟိုဟာတွေဖြောက်ပြီးမှကျွန်တော်ယာကြီးမိလောင်သွားတဲ့အိမ်အရှင်ဒီရတူရာဒီနေထားတာပေါ့စက်ကောင်စီတပ်ကချင်းမီနယ်ကိုလေကြောင်းပစ်ခတ်မှုတွေပြုလုပ်နေပြီးကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့စက်ကောင်စီတပ်ဖွဲ့ဝင်တို့ကြားမှာလဲစစ်ရေးတွေတင်းမာလျက်ရှိနေပါတယ်စစ်ရေးတင်းမာနေရာကြောင့်ဒေသခံ4000ခန့်ဟာလဲအိန္ဒိယနိုင်ငံနယ်စပ်ဘက်ကိုတင်းချောင်နေရဆဲဖြစ်ပြီးပျက်စီးသွားတဲ့ဘာသာရေးအဆောက်အအုံနဲ့ဖះအကြောင်းတွေဟာလဲပြန်လည်ပြင်ဆင်နိုင်ခြင်းမရှိသေးဘဲခေါင်းလောင်းတံတွေလဲတိတ်ဆိတ်လျက်ရှိနေဆဲဖြစ်ပါတယ်ခင်ဗျာ